ကျွန်တော်လည်းနည်းနည်းလေ့လာခြင်းတော့ပါအချင်းနာမေကကိုလေးလူမဲကြီးလေးပါသူကအဝေကိုကအထွက်သူကအဝေကိုကအထွက်ဒါလေးနားထောင်ကြည့်ပါနော်ကျွန်တော်တို့ရန်ကုန်တက္ကသိုလ်ကျောင်းနောက်ခံထားပြီးတော့ဒါလေးကိုကြည့်ကြည့်တာ